ဟုတ်တယ်ကနိဂေဝေကုဒ္ဒကပါဒကျမ်းအချမ်းမဲနဲ့ရှိသင်္ဃာနာတိမဟာတိမြတ်တို့သင်္ဃာနာတိထားခဲ့သောဓမ္မဗလာမိသောပါဠိတော်ကျမ်းများဝေယမကဝေပမာဒဝေအစရှိသောနှစ်ချောက်ပါသောဝေတို့ရှိရာတွင်ငါးခုမြောက်ဖြစ်သောဘာလာဝေ၌ဈေးဥစွာသောအညတရာပုရိသ၏ဝတ္ထုနှင့်သတ်ဆိုင်သောသုတ္တန်တရားဒေသနာတော်များကို ဘုန်းတော်၆ပါးနှင့်ပြည်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အဘယ်ရတိသာ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအကြောင်းအထုပ္ပတိကြောင့်ဘယ်သောသောအချင်းရာအဖြင့်ဟောကြားတော်မူခဲ့ပါသနီငါရှင်။သာဝတိပြင်းရဝေပသေးနတိကိုသလမင်းနှင့်အင်းညတရမထေမရှားရောက်ကြတယောက်ကိုအကြောင်းပြု၍သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်။ ဗသေနရီကိုသလမင်းသည်တနေ့သောအခါပွဲလန်းသဖြင့်ကြုံရိုက်၍ဘုံတရီကအမည်ရှိသောမင်းစည်းစဉ်ကိုစင်မင်းစည်းစဉ်ကိုစည်းတော်မူပြီလည်းကြီးစွာသောမင်း၏အာနုဘောဖြင့်တိုင်းပြည်ကိုလိလိသောကာလဤရှင်မင်းတရားထွက်တော်မူသောအခါကာလဝယ်မင်းချင်းယောက်ျားတို့က များစွာသောပရိသတ်တို့ကိုဖယ်စီရှာစေသောအခြင်းဒုလင်္ကန်တို့ဖြင့်ပုခ္ခဖယ်ရှာစေပါတော်လိရည်ရင်လွှားရင်မှပင်လင်များစွာသောလူအပေါင်းတို့ပသေနတိကိုသလမင်းဤသင်္တဲ့သံပဲခြင်းကိုပြန်၍ကြည်ကြရပါသည်။ ဤသို့ဖြစ်ခြင်းကမင်းတို့၏ကြီးစွာသောကောင်းမှုကုသိုလ်၏အခြင်းအသောအနုဘောဖြစ်ပါသည်။ယင်းတို့ပတ်တည်နေသည့်ကိုယ်သလမင်းသာဝတိပြည်ကိုစင်စည်း၍ပြည်တော်မူသောကာလတခုသောလံကရီတို့ရောက်သောအခါဝယ်ဘုံခွန်၂၀အထက်မှတယောက်သောအမျိုးသမီးသည် လေသာနံပတင်ကိုဖွင့်၍ပသေနတိကိုသလမင်းနေရာကိုကြည့်ပြီလင်ဖေရှားခဲ့ပါသည်ပသေနတိကိုသလမင်းသာပသေနတိကိုသလမင်းနေရာသည်ထိုအမျိုးသမီး၌တမ်းမဲ့သောစိတ်နှလုံးရှိသည်ဖြစ်၍ထိုအမျိုးသမီးကွယ်ပြောက်၍သွားသည်ကိုပင်ကောင်းငင်၌လရထား တိမ့်တိုက်အကျွမ်းဝင်၍သွားသည့်ပမာများစွာနှလုံးမသာမရာဖြစ်၍သာဝတိပြည်ကိုလိလိပြည်သကာလနံတော်သို့ရောက်သောအခါသမယဝယ်အကျွမ်းဝင်သောအမတ်တယောက်ကိုစေလွှတ်၍ထိုအမျိုးသမီးအရှင်ရှိမရှိကိုမေးမြန်းစေကြည့်လင်အရှင်ရှိကြောင်း အမသာပြောင်းပြောင်းလျောက်ဆိုလာသဖြင့်တို့တပြီးကဟိုအမျိုးသမီးအရှင်မထင်မရှားသောယောက်ျားကိုဤနန်းတော်သို့ခေါ်ဆောင်ခဲ့ဟုအမိန့်တော်မြတ်မှတ်ပြီးသောကာလဝယ်ထိုအညတရယောက်ျားနန်းတော်သို့ရောက်သောကာလ၌သစ္စာတော်ပဒါယမံဥပဒါဟ အချင်းယောက်ျားယနေ့ကပင်အစာပြုရငါကိုအသင်သည်ခါစားစီကားရပြီဟုအမိန့်တော်မြတ်မှတ်တော်မူလက်သည်တွင်အရှင်မင်းကြီးမသိတဲ့မှာတော်ပါပြီအကျွန်ုပ်သည်မိမိလက်လုံအမှုကိုပြုလို့၍ပင်လဲအရှင်မင်းကြီးအာအခွန်ဘန္တာကိုဆက်သပါပြီဟုလျောက်ထားလက်သည်တွင်သင်စင့်သာသောအခွန်ဖြင့် ငါအလိုမရှိဟုအတင်းအကြသာနှင့်လက်နှင့်ကိုအပ်၍သို့မခြင်းမရှားယောက်ျားကိုရာဇသေဝကမင်းခသာအရာ၌ခံထားခဲ့ပါသည်။ပသေနရီကိုသလမင်းဤအကြမှာဤယောက်ျားကိုမင်းခသာအရာ၌ထားပြီလင်တစုံတစ်ခုအပြစ်တင်ပြ၍ ရာဇဓာမှတ်ခပ်ပြီးလင်သူယောက်ျားဤအိမ်ရှင်မကိုသိမ့်ပိုက်အံ့ဟူသောအကြံဖြင့်
ဆိုအမျိုးကောင်းသားမခြင်းမကြယောက်ျားကိုမင်္ဂလာဆံခန်းစားခြင်းဖြစ်ခဲ့ပါသည်သူမခြင်းမရှားယောက်ျားသည်လည်းကြီးစွာသောတတိတရားဖြင့်ပသိနတိကောင်းသလားမင်းတရားထံခါစားလာ၍အပြစ်အပေါက်တစ်စုံတရားမရရှိသည့်ဖြစ်ရာကပသိနတိကောင်းသလားမင်းသည်အကြံသမျိုးပေါက်၍ ထိုမင်္ဂယောက်ျားကိုရှိတော်မှောက်သူခေါ်ပြီးလင်ဟိုအမောင်းယောက်ျားဤသာဝတိပြီမှခရီးယူဇနာတယူဇနာတဲ့ဝဲဤမိတော်မြင့်အရ၌ကုမုတ်တရာကြာပြူပန်းနှင့်အရုဏဝတိမြေညက်တို့ကိုအမောင်းယောက်ျားဆောင်ယူပြီးသကာလ ငါရီချိုး၍မပြီးမီအသွင်ပင်လင်ဤသာဝတိပြီတို့ရောက်အောင်အမြန်ပြန်ရမည်အချိန်မီမရောက်လာသောအသင့်အာမင်းအာနာဒံခန့်အံဟူ၍စေခိုင်းလက်သေးတွင်ထိုအညာတရာယောက်ျားမင်းခါသာသည်လိမင်းဘေးမှကြောက်လန့်သည်ဖြင့်လင်းမြန်စွာမိမိအိမ်သို့သွားရောက်ပြီလေမိမိအဖို့ယံ ခုံးလောက်သို့တင်ပြီးကားမြွက်ကားမြဖြစ်သောသမင်းကိုမနှက်ရမီအခြေအတွမှာပင်လင်ရောင်းမှဖြင့်ဂစီကြီးတို့ကိုပယ်ရှား၍ရသမျှသောဟင်လျာဖြင့်စိုးစွတ်သောသမင်းကိုပင်ချင်းထဲ၌ထည့်၍ခရီးယူဇနာကိုသွားခဲ့လက်သောအခါလံကရီအကြမှာပင်လင် ထိုသမင်းသည်ကြက်ခရရပါသည်တယူဇနာမြောက်ရောက်လာသောကာလဝယ်အူကိုချထား၍အကျွန်းအကြံမဖြစ်ပါစေခြင်းအလိုငါမိမိမျှတာယုံမျှစားတော့ပြီးသောခဏဝယ်ခရီးသွားယောက်ျားတယောက်ထိုအရက်သို့ရောက်လာသဖြင့်ထိုခရီးသွားယောက်ျားအားအကျွန်းတို့ဦးချ၍ထားသော လူတယောက်သာသမင်းအနည်းငယ်ရှိပါသည်အလိုရှိပါမူသုံးဆောင်ပါသာပါဟုဖိတ်ကြားလက်သေးတွင်ထိုခရီးသွားယောက်ျားသည်လိနှစ်လိုအားရန်ဝမ်းပန်းတသာထိုမင်္ဂသာပေးသောသမင်းကိုစားခဲ့ပါသည်ထိုမင်္ဂသာယောက်ျားသည်လိသမင်းတလုံးစာမျှယူဆောင်၍မြစ်စိတ်သို့သွားရောက်ပြီလေမြစ်အတွင်းသို့ပြေးချ၍ငါတို့အားကြွေးပြီးသောကာလ ဤမြေအတွင်းဝအုပ်ဆိုး၏နေတော်မူကြသောယေနန္ဒကအပေါင်းတို့အကျွန်ုပ်ကိုမရနိုင်မှန်းသိပါလျက်ပသေနတိကောသလမင်းတရားကဤမြေအတွင်းမှရှိသောကုမုဒ္ဒရာကြာမြူနှင့်အရုဏဝတိမြေညက်ကိုယူဆောင်၍ချိုးတော်၏သုံးရွေမပြီးမီကာလအတွင်းဆက်ရမည်ဟုအမိန်တော်မျှမှတ်ခဲ့ပါသည် ဝါရှင်ကြီးနာအပေါင်းတို့အကျွန်ုပ်တို့ကတယောက်သောခရီးသွားအားသမင်းတနတ်ကျွေးခဲ့ပါသည်ထိုသို့သမင်းတနတ်ကျွေးခြင်းဖြင့်ဘဝအထောင်အကျိုးပေးနိုင်သောကောင်းမှုတရားကိုကျွန်ုပ်ကားစီးဘူးအားထုတ်ခဲ့မိပါပြီ ယင်းသည့်ကောင်းမှုသည်လိဘဝတရားအကျိုးပေးနိုင်သောကောင်းမှုဖြစ်ပါသည်ထိုအလုံးစုံသောကောင်းမှုကုသိုလ်အဖို့ကိုအသိဉာဏ်၎င်းတို့အားအကျွန်ုပ်သည်အမျှပေးဝေပါ၏အကျွန်ုပ်အမေတ္တာရှိသာသနာသဖြင့်ကုမုဒ္ဒရာကြာပြူပါနှင့်တကွအရုဏဝတိမြေကြီးကိုပေးသနာတော်မူကြပါကုန်ဟုရေးတောင်းပန်လာသောကာလ ထိုမြင့်၌အုပ်ဆိုး၍နေတော်ငကားမင်းထိုစကားကိုကြားလက်သဖြင့်သူအိုယံဆောင်၍ထိုမင်္ဂယောက်ျားဤရှိမောက်၌လာရောက်ပြီလေသုံးချိန်တိုင်းတိုင်းအနုမောဒနာမှုသုံးချိန်တိုင်းတိုင်းပတ္တိဒါနအမျှပေးဝေမှုသုံးချိန်တိုင်းတိုင်းအနုမောဒနာမှုပြုပြီးသောကာလဝယ်ထိုမင်္ဂယောက်ျားအား အရုဏဝတိမြေညက်နှင့်တကွာကုမုဒ္ဒရာကြာမြူပန်းတို့ကိုပေးလိုက်ပါသည်ထိုမင်္ဂယောက်ျားအမျိုးကောင်းသားသည်လိလင်းမြန်စွာသာဝတိပြည်သို့ပြန်၍
ပါတိနတိကောသလမင်းချူရီတော်၃တော့အချိန်မီအရုဏဝတိမြင်ညက်နှင့်တကွာကုမုဒ္ဒရာကြာပြုပန်းကိုဆက်ခဲ့ပါသည်ထိုကပါတိနတိကောသလမင်းနေရသည်လူတို့မြည်သည်လွန်စွာမာယာများလာသည်တစုံတစ်ခုတော့နီးလံဥပေဖြင့်ကုမုဒ္ဒရာကြာပြုပန်းအရုဏဝတိမြင်ညက်တို့ကိုရနိုင်မူရနိုင်လျား၏ ဤရောက်ကြသောဥပ္ပဒမိအားဖြင့်ငါသည်သဖို့ရန်အခွင့်ကိုရှာအံ့ဟုကြံစီပြီလေ။နောက်တနေ့မြောက်ရောက်သောကာလထိုမင်းကရောက်ကြ။ကုမုဒ္ဒရာကြာပြုပါနှင့်အရုဏဝတိမြင်းညက်ကိုအယူသွားခိုက်တွင်စောစီးသောကာလကပင်လင်မြို့တကားတို့ကိုပိတ်စေ၍မင်းတစိတ်ခပ်ပြီလင်မင်းတစိတ်ကိုမိမိထံမောင်း၌ထားခဲ့ပါသည်။ ဟိုမင်္ဂရောက်ကြသည်လေအချိန်မီကုမုဒ္ဒရာကြာပြုပါနှင့်အရုဏဝတိမြင်းညက်ကိုယူဆောင်ခဲ့၍သာဝတိကြည်သို့ပြန်ရောက်သောကာလမြို့တကပိတ်၍ထားသည်ကိုတွေ့မြင်သည်ဖြင့်အပြင်ဘက်ကပင်လင်တကဘူတကမှုတို့အာဟုဝရဒွါရံတကဟုဖွင့်လို့ဟုပြောဆိုလက်ပါတော်လိမ့်။ ရင်မင်းဤအမိန့်အရသောစီကပင်တကားကိုပိတ်ရာကြောင်းတကဘုဒကမှုတို့ပြန်ပြောင်း၍ပြောလာသည်တွင်အံခေါ်ရာသာသူတော့ငါကမင်းဤတမန်မင်းဖြစ်သည်ယခုပင်တကားကိုဖွင့်တော်ဟုပြောဆိုပါတော်လိမင်းတစိတ်ကိုမင်းကြီးထာမပင်ထားကြောင်းပြန်ပြောင်းပြောဆိုလက်သဖြင့်ထိုအညတရမထေမရှာ အမျိုးပေါင်းသားမင်္ဂသာသည်အကြောင်းမဲ့နိသက်တဲ့ငါကိုဘယင်ငါသတ်လို့သဖြင့်ဤသို့ပြုခြင်းဟုအကျွမ်းမဲ့သိမြင်လာသည့်ဖြစ်ရကမိမိကိုယ်တိုင်အရုဏဝတိမြင်းညက်ကိုယ်၎င်းကုမုဒ္ဒရာကြာပြုပန်းတို့ကို၎င်းယူဆောင်ခဲ့သည့်အဖြစ်ကိုအချိန်မီယူဆောင်ခဲ့သည့်အဖြစ်ကိုလူတို့အား လူအပေါင်းတို့အားတိုင်ကြသိသေးသောအခြင်းတကားကုန်းအထက်သို့အရုဏဝတိမြင်းညက်ကိုတင်လိုက်ပြီလေ။ထိုမြင်းညက်၏အထက်၌မိမိယူဆောင်ခဲ့သောကုမုဒ္ဒရာကြာပြုပန်းတို့ကိုတွဲလျားကြစေ၍ဟိုမြို့သူမြို့သားလူအပေါင်းတို့အကျွန်ုပ်သည်ကအချိန်မီပင်ကုမုဒ္ဒရာကြာပြုပန်းနှင့် အရုဏဝတိမြင်းညက်ကိုယူဆောင်ခဲ့သည့်အဖြစ်ကိုအသင်တိုင်းသူကြည်သာလူအများတို့အသိပင်ဖြစ်ပါသည်။ပသေးနတိကောသလမင်းတရားဒီကအကျွန်ုပ်ကိုအကြောင်းမဲ့နိသက်သက်ပင်လင်ပျက်စီးစေလိုသောသူဖြစ်ပါသည်ဟုသုံးကြိမ်တိုင်တွင်ကြောလိုက်၍မြို့တကမပုံပဲရှိရကဒုက္ခချမ်းသာရောက်သောကာလ၌ ယဟန်တော်တို့ကိုရှိသည်ဟူ၍မြမမှတ်ထင်းခဲ့တော်လိဆင်းရဲဒုက္ခရောက်သောကာလဝယ်ယဟန်တော်တို့ကိုအမှတ်ရခြင်းဒီကဤတတ္တလောကဤဓမ္မတာဖြစ်သည်အားလျော်စွာဟိုမထင်မရှားမင်္ဂရောက်ကြသည်လိဤသို့သောဘောရှိသောအချိန်ကာလဝယ်ယဟန်တော်အရှင်မြတ်များသာလင်နူးညံ့သောစိတ်နှလုံးရှိတော်မူကြသည် ရဟန်းတော်အရှင်မြတ်များမှတပါးငါအာညင်ဝဲကူစားရမရှိပြီဟုသာဝတိကြည်စေတဝန်ကြောင်းအသွန်းသို့သွားရောက်ပြီလင်ချမ်းသာရာနေရတခုနိုင်အိတ်သက်ခဲ့ပါသည်။ပသေးနတိကောသလမင်းသည်လေညဦးရန်လွန်မြောက်တန်းကောင်းရန်ရောက်လပ်ပါတော်လေထိုအမျိုးသမီး၌တတ်မဲ့သောစိတ်နှလုံးရှိ၍ နဘံကာလဝဲထိုမင်္ဂရောက်ကြအမင်းတန်ခတ်သတ်စေပြီလင်ထိုအမျိုးသမီးကိုငါသည်သိမ့်ပိုက်အံ့ဟုကာမရာဂမိတညီညီတပြောင်ပြောင်တောက်လောင်လှသဖြင့်ထိုညင့်ဝဲအိတ်သက်ကိုမရပဲမစ္စည်းမယံလုံးမြောက်မစ္စည်းမယံတို့ရောက်သောကာလဝဲတခဏအတွင်း၌ ဒုဟုသောကြောက်လန့်ဘွယ်အသံသာဟုသောကြောက်လန့်ဘွယ်အသံနာဟုသောကြောက်လန့်ဘွယ်အသံသောဟုသောကြောက်လန့်ဘွယ်အသံဤဒုသနာသောဟုသောကြောက်လန့်ဘွယ်အသံကြီးလေးပါးတို့ကိုကြား၍
أتعيد ألون جولان يعقا تنين لون إستكوان ميعبه نان نمودو جوزو قالا فروي بوناغو خوي أجاو أجو جو بيادو أخاوي فروي بونادي أمي مان أدون وينيادي بما دزون دكو ميع مزي بابلي أجو نو مزي بابو جو جالا ديشيدو ဤသွားသောပူဇော်တက္ကမှုမှာဆိုးယုံမြည်အရေးကိုတွေးတော်ဆင်းရဲမိသဖြင့်ဘာရီယံမဟာရာဇအရှင်မင်းကြီးဝန်လေးလာဤဟုရွေ့ဆောင်းလန်စကားပြောကြလက်သည်တွင်အဘေသူအပြစ်မြင်သည်ဟုပတိနတိကောသလမင်းတရားမေးမြန်းလာသောကာလအရှင်မင်းကြီးအသက်ဘေးအန္တရာယ်မြင်ပါသည်ဟုကြံကြောင်းလျောက်ဆိုလက်သည်တွင် လွံ့မြောက်ရလွံ့မြောက်ကြောင်းရရာယာယီကောင်းကိုကအသင်မသိပါလို့မိញ្ញလက်သည်တွင်အရှင်မင်းကြီးအကျွန်ုပ်ကဘေးတွင်သုံးပုံကိုသိတော်အသူပါသည်လွံ့မြောက်ရလွံ့မြောက်ကြောင်းရရာယာယီကောင်းကိုကောင်းမွန်စွာကျွန်ုပ်သိပါသည်ဟုပြောဆိုလက်သည်တွင်အဘယ်ကိုရလိုပါသည်အဘယ်ကိုရှာရမည်နည်းဟုပသိနတိကောသလမင်းရမေသောကာလ၌ ဝရှင်မင်းကြီးသဗ္ဗတတအလုံးစုံတရားစီတရားစီရှိသောရေကိုပူသောယမိဖြစ်၍ရှင်တရားမြင်တရားဥဒ္ဓဘနွာလာတရားနွားမတရားစိတ်တရားမိတရားအာဇာနီမြင်တရားတို့တရားကျက်တရားဝတ်တရားသတို့သာတရားသတို့သမီးတရားဤကဆက်နှစ်ပါးသော တရားတရားစီသောတတ္တဝါတို့ကိုစုဝေး၍ဘုံသတ္တဝါတို့၏လေကြောင်းကိုဖြင့်ညှနာပူဇော်ရမူထိုပေအန္တရာယ်ကင်းဝေးပွဲရှိပါ၏ဟုလျှောက်ထားလက်သည်တွင်ပသိနတိကောသလမင်းတရားသည်လေဘုံကလျှောက်ဆိုသည့်အတိုင်းတရားတရားစီသောတတ္တဝါတို့ကိုတက္ကနအတွန်းမှာပင်လင် ဟံဒီယူဇေတုတ်စီနောင်ပဲစီပါသည်ထိုအမျိုးသားအမျိုးသမီးတို့၏ဆွေမျိုးအပေါင်းတို့သည်လေသီတံစွာငိုကြွေးကြသည်ဖြင့်မဟာပထဝီမြေကြီးပြိုမတက်ရှိခဲ့ပါသည်ထိုအကြောင်းကိုမန္လိကမိဖုရားအကြသည့်သောကာလပသိနတိကောသလမင်းထံမှောက်သွားရောက်ပြီးလေအကြောင်းအကျိုးကိုမေးမြန်းလက်သည်တွင် ချင်းရာဥက္ကဝလုံးစုံသိမြင်သည်ဖြင့်ဘုရားရှင်မင်းကြီးရှင်မင်းကြီးသည်ကတစိတ်ချက်မြသောသမင်ကိုသာသည်ဖြင့်အစပင်ကြီးသောလိညာပညာကမကြီးခဲ့ကြ။အန္တပါလစင်စင်ဖြစ်သောပရောဟိတ်ပုံနာကိုအပဲ့ကြောင့်ယုံစားရပါသည်။သင်ဤမျိုးဥဝေသာပင်ညူမြတ်စွာဘုရားသည် ဒေဝံကြောင်း၌သင်္ချာရှိတော်မူပါသည်မဟုတ်ပါလော။သောသဗ္ဗညုမြတ်စွာဘုရားသည်အတိတ်အနာဂတ်ပြစ္ဆုတ်ပံသုံးတံသောကာလ၌သိပင်သည်မြတ်အုတ်ဆုံးကြီးရတရားအဆုံးကိုအလုံးစုံသိမြင်တော်မူသည်မဟုတ်ပါလော။ယခုပင်လင်သဗ္ဗညုမြတ်စွာဘုရားသာမောက်သွားရောက်၍အကြောင်းချင်းရာအုတ်ဆုံးအလုံးစုံကိုလျှောက်အံ့ဟုတိုင်းမင်းကြီးညွှန်ပြီးလေ။ နေမွန်တိချင်းချင်း၌ခရာထံမှမန္လိကမိဖုရားခေါ်ဆောင်၍ပသိနတိကောသလမင်းကြီးရောက်လက်သည်တွင်ဘုံတော်၆ပါးနှင့်ပြည်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားကအကြောင်းအကျိုးမေးမြန်းလက်သည်တွင်အသံကြီး၄ပါးကြောက်မဲ့ပွေကြရသောကြောင့်ပရောဟိတ်ဘုံသားနှင့်တိုင်ပင်ပြီးလျှင်သဗ္ဗတတ္တမိသောရစ်ကို ဘုသောမိကြံစီကြောင့်သဗ္ဗညုမြတ်စွာဘုရားအပသိနတိကောသလမင်းတရားပြန်ကြလျောက်ထားလက်သည်တွင်မဟာပါဠိမဟာရာဇယသောမင်းကြီးမကြောက်ပါနဲ့သင်ဤအသက်အန္တရာယ်အတွက်ဤအသံကြီး၄မျိုးကိုကြားရခြင်းမဟုတ်ပါသင်စစ်သောကမကောင်းမှုအကုသို့ကံပြုကြသောပုဂ္ဂိုလ်တို့ မိမိတို့၏အကုသို့ကံအကျိုးမကောင်းသောဝိဘက်ကိုခံစားခြင်းကမတတ်နိုင်ကြသဖြင့်ညီတွန်ပြုဆိုကြသောအတန်သာဖြစ်ပါသည်ဟု
အရေးအမျိုးမြတ်သားပင်ညဉ့်မြတ်သားဗျာမင်းကြလာတည်တွင်ဘုန်းတော်ကြီးမြတ်တော်မူသောမြတ်စွာဘုရားအဘယ်အကုသို့တမအားတို့သည်အဘယ်မကောင်းမှုပြုကြပြုကြ၍ဤအတန်ကိုမြည်တွင်ကြပါသည်ဟုလျှောက်ထားလာတည်တွင်ဒေနာဤမဟာရာဇသူတို့သည်ကမြတ်တော်မင်းကြီး နာဆောင်လို့ဟူ၍မင်ကြတော်မူသည်လေအတိတ်ကိုဆောင်တော်မူခဲ့သည်မှာမြတ်သောမင်းကြီးလွန်လေးပြီသောအခါဤဘဒ္ဒကဗာမာပင်ဘာရဏသီပြည်အရ၌လူတို့အသက်တန်းအနှစ်2000ရှိစဉ်ကာလဝယ်ကန္တဗာမြတ်စွာဘုရားထင်ရှားပွင့်ပေါ်တော်မူခဲ့ပါသည် ကန္တဗာမြတ်စွာဘုရားသည်ယဟန္တာပေါင်း2000ချမ်းရန်လျက်ဗာဒနသိကြီးအရတို့ခရီးဒေသစာရီကြွချီတော်မူသောကာလတရားတရားရှိကြသောလူအပေါင်းတို့သည်တဦးချင်းအားချင်း၎င်းနှစ်ဦးသုံးဦးလေးဦးစသည်ပေါင်း၍၎င်းခရီးရောင်းသင်္စာဖြစ်သောဘုရားအမှုရှိသောသံဃာတော်အရှင်မြတ်တို့အားကြီးစွာသောအလှူဒါနကိုပြုလုပ်ကြပေသည် ဘုရားကဗာရာဏသီကြီး၌ဂတိလေးသီကျွဲဝသောတထေသလေးဦးတို့ရှိကြသည်ထိုတထေသလေးဦးတို့အချင်းချင်းတိုင်းမြင်ကြသည်မှာငငယ်ချင်းတို့ငါတို့အားဂတိလေးသီသောအသပြဝတ္ထုငါတို့မှရှိကြကုန်၏ဤမြတ်များစွာသောအသပြဝတ္ထုကိုအဘယ်သို့အသုံးချကြမည်နည်းဟုတိုင်းမြင်လတ်သောအခါ ဤဥသာသည်ဤအယက်နှစ်သက်သောတထေသကသံဃေကျင့်တို့တိခိနာဒူရကိုအလွန်ထက်သောအယက်ချိုးကိုချိုးမြင်သောအသားတို့ဖြင့်သုံးစကြည့်လည်းငါတို့သည်လည်းကျဆကုန်အပ်ဤသို့အယက်သေးသာသုံးစား၍နှစ်ရှီလျားစွာနေရခြင်းသည်ငါတို့အသက်ရှီရချိုး၌ဟုလည်းပြောကြားခဲ့ပါသည် ဒုတိယတထေသကမူအစကိုနှစ်သက်သောသူပြီပြီ၃နှစ်ချို့သောနန္ဒသလေးဆောင်သမင်းကိုအထူးထူးပြပြမြတ်သောအရသာဖြင့်သုံးစား၍ငါတို့နေကုန်ကြငါတို့နေကုန်အံ့ဟူ၍တိုင်းမင်းစကားအကြံပေးစကားပြောကြားခဲ့ပါသည်တတိယမုတ်ခဲဘွယ်ကိုနှစ်သက်သောတထေသကမူက ဟိုသံဃေချင်းတို့အထူးထူးအပြားပြချုပ်ငင်းကောင်းမြတ်သောခေဘွယ်စားဘွယ်တို့ကိုသုံးစား၍လိလိကျဆကြကုန်အံ့ဟူ၍အကြံပေးစကားပြောကြားခဲ့ပါသည်စတုထမြောက်ကမိသူမိသားစာရပရဒ္ဒာရိကတရားလိုက်စားသောတထေသကဟိုသံဃေချင်းတို့ဤလောကဝယ်ဥစ္စာဒနာကိုပေးခဲ့လျှင် မနစ်သက်သောအမျိုးသမီးဟူ၍မရှိငါတို့သည်ဥစ္စာဒနာဖြင့်ဖြာယောင်း၍ပရဒါရတံကိုနှစ်ပေါင်း2000ကာလပတ်လုံးလွန်ကျူးပျော်ပါလိလိကျဆကြကုန်အံ့ဟုတိုင်ပင်ခဲ့ပါသည်သတုဒ္ဓတထေသ၏စကားကိုလေးရောက်သာသောသူညီသည်ဖြင့်ထိုအခါမှစ၍အလွန်အစင်းလာသောအမျိုးကောင်းသမီးတို့ကို ဥစ္စာဖြင့်ဖြာယောင်း၍နှစ်ပေါင်း2000ကာလပတ်လုံးကာမေသူမိစ္ဆာစာရပရဒါရိကကံကိုကျူးလွန်ခဲ့ကြသဖြင့်ဘုဘဝမှာသူတေသောအချမဲ့ဝယ်အဝိဇိငရေ၌ကန္တဗာမြတ်စွာဘုရားနှင့်ဂေါတမမြတ်စွာဘုရားဤအကြဝယ်အန္တရကတကပလုံး အန္တရကတကပလုံးကြက်ခဲ့၍ထိုဝိသီငရေမှလွတ်သောကာလဝယ်ထိုကာမေသူမိစ္ဆာစာရပရဒါရမကောင်းမှုအကုသိုလ်ကံ့ညွံ့ကြောင့်ယူသနာ60ကျေးပြန့်သောလောကကုန်ပြီးငရေ၌ထိုတထေသလေးဦးတို့ကြရောက်လျက်ရှိကြသည်ဘသေးနတိကောသလမင်းထိုလေးဦးသာတထေသငရေသားတို့သည် နှစ်ပေါင်း3000ကြာမြတ်ကြိုက်ကြိုက်စုသောကိုယ်ဝယ်ဆံလုံးကဲ့သို့နှစ်ပေါင်း3000ကြာမြတ်
أو نجيو أبين نجاو شي بيزا قالا تو أو أبين ما دي أتشي دو نجيو نكاندو تان يا أم أني باون دونغان جا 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 أني باون شاو دون سي دو قالا لوها قومي نجيو إي نكان وادو جاو دشي أچين جين مين جا دي لين دياو دياو لين دغا تا دي دغا تا دي يلو بالي غاتا دبائي دبائي غاتا دبو دبو سن عمجون نانجا بي غاتا اي اسا اكرا دلونزي ميادا لين يو يو دفان لوها قومي نيه دو بين بيان يو نيه او دو بين بيان يو ونجا بادي بدون دي قدلا مين أذن مني جادو شيء وزادو أذن هودي أبي أذني هو سبيني ميا سبيا مي ميا لا تدوم هونو جوابني بيزونو مودو ميا سبيا شيء وزادو أذن ما دو هودو أذن مين في باري فيا هو ليو تلا تدوم ما بي ما سوما سا إكرا ميا يو بيانو هو مدينة دي كون لا مني دو هودو إكرا هو سبيني ميا سبيا أبي أسوم وجارو مبادي ما دوزي ويدا مازي ويما يتام نونا درا مازي ويزا ما ندو بوغي دو ديبان ناقا ما مدنو بدون دي قدلا من بطما دتيزا إيقر دو يسو لوبالي قادا دكو لون سوم أو ميون نايمي دو هودو أسا اكراغو يبي دي أسوم ما بين لوها قومي نيه او اجوانو تفان جانيو ونشاو فاقيا دي دو ديا تتريتا نيه دا يوتو تو اكراما ما اكراما عادي ودا دا داني پري بوناني سابا دو نيريه بيسا ما نانا غدا اندو بوي ستيو ابي اسو ميو نايم بي غادا دكولون يسازون اكرا باقو دا يسوي لوها قومي نيهدو جانيو ونجيا دي ناهو يسو دو نيهدائي سولو ينغا تاما ناتي اندو قودو اندو نا اندو باتي تكتدي تراهي بغدان بابا ماما دونشين ساماري داهو يسو جاو ووهو يسو ستو تا نيهدائي يسو لو ينغا داما سوى نونا يدو غانوا يوني لدانا ما نوطان ودن يوزي لا تنبانو قارامي قدلان بوهو أبي أسو ميون نايم بي صوهو دو أسا اكرانكو ميا يبتدي يشامي قالاوي مقومو أكودو كان في زي لوامو لادفين لوها قوم بي نيه أدوندو جانيو تسين يا جاو أني أدي بيجي دون سابين يوميا سابيا من جا دون مولا دي دون با دين دي قدلا مني يا دي دي ينزوا سانوي غا يا دفين نا غا إيميا لأ أبي تيلي دو برا داري غا كانغو مدي دفين أني نميا دا لو دو دي ديان دو يو جاي ايشن اميو تمي ابوه برا داري کا کانگو نا گا لنجو بو یان جامعا گے بی دی کاما بطا ممیو دی ینی ما بین سا جیو نا دی ناو اکا کالاو برا داري کا کانگو مجان دو بیو نانوی گا نلون تون لا بیلن بونو جیمیا دو مولو میا سوا بیا باندی زمین شام را دیا دیگا باو نیا دو องค์โนจีญาณโตมุโตญัสสะเตยะยะนิตะปิโรอิญญังเวญิยังอิศีลยามุติติญชาละบาติเตยะหุเลียวทาเกบาติโทอะไคโทมะทินมะชะมิงกะซะยอกจาติลิโทอะนีเวไทนิเซผิ่ยๆปะเตนะติโกตะละมิงเลียวทาโตสะนาโกจาละเล ลัดโดเมปิสิยองะอะอะทะวะปันเพียงยะเจบีหุอะจังชีเวองค์โนชอบปันเนปิสงโนมุโซมยะสาเปียอิชินมินีอะยะนี่มะเปลินญีอิศีลยานโตอะภิเตญชาเกบาติตะปิโรสีกะยะมันนี่กะเปลินตะยูตะนะมะโตกะรี
ชีลียาติยะผิดกูตะบี้โดยมันนี่กะเป็นติเกบาติหุเลี่ยวท้าเกบาติโทตุเนี่ยวตุโยจาโดสภาวะกูหนีโนโดมุจีเลยบ่งโนจองบานินจีโนโดมุโดตะเป็นอยู่ยะตวาพะยาติดีกาสากระโดราติดีกังตังตะตะโยสนังดีโกบาลานะตันตาโรตะธรรมังอวิสานะตังหุปะเตนะดีโกตะละเมนเนีย ညဤအပိုင်းအခြားဒီကပထမမိသိမပစ္စည်းမယံဟုရံအပိုင်းအခြားသုံးပါးပင်ဖြစ်လင်ကစားနူးကြွေနေသောပုဂ္ဂိုလ်မှမူထိုယံအပိုင်းအခြားသုံးပါးတဲ့လွန်၍လေးပါးငါးပါးချက်ပါးစသည်ကြည့်မြရှိလျာစွာထင်၍နေခဲ့ကြည်ပသိနတိကောသလမင်းတရားခရီးယူသနာသည် တယူသနာမြတ်သောကလေးသည်ကာဝအဖြစ်ရေးအတွက်လင်၄ကာဝမြတ်ဖြစ်တော်လေနေ့စဉ်ရက်ဆက်သွားသည်ဖြင့်ခရီးပန်း၍လာသောယောက်ျားအား၄ကာဝတယူသနာမြတ်သောကလေးပင်လင်၈ကာဝ၁၂ကာဝ၁၆ကာဝ၂ယူသနာ၃ယူသနာ၄ယူသနာ၅မြတ်ဝေသောအဖြစ်ရှိသောအဖြစ်ဖြင့်သင်ခဲ့ရသည် ပသေနတိကောသလမင်းတရားထို့အတူပင်လင်သတိပဋ္ဌာန်သံဃာပဒံဣတိပအိန္ဒြေဘုဝဇင်းငကင်တိဟုသောဗောဓိပက္ခိယတရား38ခုနှစ်ပါးကိုသိသောပုဂ္ဂိုလ်တို့အားသံဃာခရီးသည်တဘဝဒီဖြင့်ဖြစ်စေနဘဝသုံးဘဝဒီနှင့်ဖြစ်စေပြနိုင်သည်ဖြင့်သံဃာခရီးတူတောင်းသာတော်လေဉာဏ်ပညာမရှိ ဘောဓိပက္ခိယတရား38ခုနှစ်ပါးကိုမသိသောသူမိုက်တို့အားကသန္တရာခရီးဒီကအနာဂတ်ကာလဝင်မြည်၍မြည်မြခြင်းလီရမည်ဟုပန်းချ၍မပြနိုင်အောင်ရှိလျာလှပေသည်ဟုဒီကံသံဃာတော်ရတိဒီကံသံတန်တယောဇနံဒီကောကာလနာသန္တာတော်တာဓမ္မံအဝိဒါနတံဟု ဧသနာတစိတ်ခတ်နေတော်မူသည့်အဆုံးဝယ်သို့မင်းကရောင်ကြအမျိုးသားသည်သောတာပတ္တိကိုနိုင်ပြီခဲ့ပါသည်ညာသာတော်လူအပေါင်းတို့အားလီအကျိုးရှိအကျိုးရသောတရားဒေသနာဖြစ်ခဲ့ပါသည်ဤသို့လည်းဓမ္မပဒပါဠိတော်ကျမ်းမြတ်ဝယ် 26 ဝတ္ထုရှိပြီနှင့်၅ခုမြောက်ဖြစ်သောဘာသာဝတ်၌ ရှိဘူးစွာသောအညတရပုရိသဝတ္ထုနှင့်စံသောဗုဒ္ဓံတရားဒေသနာတော်မြတ်ကိုသာဝတိပြည့်ရရွယ်ပသေနတိကောသလမင်းတရားနှင့်အညတရမထေမရှားယောက်ျားတယောက်ကိုအကြောင်းပြု၍လျှောက်စွာပြီးသောအကြောင်းအထုပ္ပဝတ္ထု၌ဒီကံသံဃာတော်ရတိဒီကောဒီကံတန်တတယောသနာ ဒီကိုပါလာနာသံသာတော်သတ္တမံအဝိဒါနာတံဟုဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အကျေတဝုန်ဖွံ့ပြပိုင်းခြားဟောကြားတော်မူအပ်ပါသည်ယရှင်ဘုရား